မန်နိုင်ငံကတိုင်းနာပြည်နယ်တစ်ခုဖြစ်တဲ့ရခိုင်ပြည်နယ်ထဲမှာတော့ကြီးမားတဲ့စီမံကိန်းကြီးတွေတည်ဆောက်နေတာကိုဒေသခံတွေကြုံတွေ့နေကြရတာပါ။ဒီစီမံကိန်းတွေကတော့ကြောက်ဖြူရေနဲ့စက်ကားပါဝင်ရှေဂက်စ်ပိုက်လိုင်းနဲ့မရေကျွန်းရင်နံတူလုံကစီမံကိန်း SEZ လို့ခေါ်တဲ့ကြောက်ဖြူအထူးစီးပွားရေးဆောင်စတဲ့စီမံကိန်းတွေကိုဆောင်ရွက်နေတယ်လို့ရခိုင်ပြည်နယ်ရဲ့မြို့တော်ဖြစ်တဲ့စစ်တွေမြို့မှာလည်းအလားတူကလရာမြစ်စီမံကိန်းကိုလည်းတည်ဆောက်လုပ်ကိုင်နေတာဖြစ်ပါတယ်။ဒါပေမဲ့စီမံကိန်းကြီးတွေဆောက်လုပ်ဖို့ဒေတာကန်တွေရဲ့တဘောထားရယူရမျိုးမရှိခဲ့ဘူးလို့ဒေတာကန်တွေကပြောပါတယ်။ကရနန်စီမံကိန်းဆိုတာတော့ဗျာကျွန်တော်တို့ဒေတာကန်တွေအနေနဲ့ဘာမှလည်းမသိလိုက်ရဘူး။အရင်ဒီဟိုဟိုအရင်ကျွန်တော်တို့ဒီစစ်ဆိုးရလက်ထက်ပေါ့နော်။အဲ့ဒီတော့ကသူတို့လုတ်သွားတာလို့ကျွန်တော်တို့သိရတာပေါ့နော်။ကျွန်တော်တို့ရဲ့သဘောထားတွေပါနေတာတော့ဘာမှတော့ပါမှာတော့မရှိဘူး။သဘောလည်းမတူနိုင်ကြဘူးဗျာ။တော့ဒီဥစားတွေအများအပြည့်ပေါ့လေဒါတော့တဘာဝပန်းဝင်းကြီးအပိုင်းနောက်ပြီးတော့ကျွန်တော်တို့ဒီရခိုင်ပြည်နယ်ရဲ့ရခိုင်ပြည်ရဲ့နော်ဒီစီးပွားရေးအပေါ်မှာပေါ့နော်ဘယ်လိုဆိုးကျိုးတက်ရောက်မလဲဘယ်လိုကောင်းကျိုးတွေရမလဲဆိုတဲ့ဥစားတွေကျွန်တော်တို့ဟာသေသေးချာချာကိုကျွန်တော်တို့လေးလာဆန်းစစ်ပိုင်ခွင့်ကျွန်တော်တို့မှမရှိခဲ့ဘူးပေါ့နော်နောက်ဒီစီမံကိန်းဖြစ်လာပြီးတဲ့နောက်ပိုင်းမှာမှကျွန်တော်တို့ကတဘာဝပန်းဝင်းကြီးအရာရောနောက်ပြီးတော့ကျွန်တော်တို့ရဲ့ဒီလူမှုစည်းပွားပေါ်မှာဘယ်လိုရိုက်ခတ်မလဲပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့နည်းနည်းစဉ်းစားလာရတာပေါ့ဒီကလရာမြစ်စီမံကိန်းကြီးကို2010မှာစတင်ခဲ့တာဖြစ်ပြီးတိဆောက်စင်ကပြည်သူတွေကိုဘာမှအတိပေးခဲ့ခြင်းမျိုးမရှိခဲ့တယ်လို့စီမံကိန်းကြီးကဒေတာကံပြည်သူအတွက်အကျိုးပြုလိမ့်မယ်လို့မထင်ကြောင်းရခိုင်စည်းပွားရေးဓမ္မတွေကဆိုပါတယ်ဒီလမ်းကြောင်းပေါ်လာတဲ့အတွက်ကျွန်တော်တို့စီအားထွက်ကုန်တွေကိုအိန္ဒိယရောက်သွားနိုင်တဲ့အခွင့်အလမ်းကျွန်တော်မှာရှိတယ်ဒါပေမဲ့လို့ကျွန်တော်တို့မှထွက်ကုန်မရှိဘူးနောက်တော့အိန္ဒိယအကုန်ပစ္စည်းကျွန်တော်စီရောက်လာကြအကြောင်းရှိတယ်။နော်ဒါပေမဲ့လို့အဲ့ဒါတွေကိုလက်ခံပြီးတော့ကျွန်တော်ဝယ်နိုင်တဲ့စွမ်းအားကျွန်တော်ပြည်နယ်မှာမရှိဘူး။ဘလော့ဇယ်အခြေအနေဒါနဲ့ပြောလဲဆိုလို့ရင်ကလနမြေကြောင်းစီမံရေးရာအမှန်တကယ်လောလောဆယ်မှာတော့ကျွန်တော်တို့အတွက်အကျိုးမရှိဘူးလို့ရခိုင်ပြည်နယ်ရဲ့အဓိကထွက်ကုန်တွေကတော့စံစဘာနဲ့ရေထွက်ပစ္စည်းများဖြစ်တဲ့ငါးပစုံလို့ပဲဖြစ်ပါတယ်။ရခိုင်ပြည်နယ်အစိုးရရဲ့စီရင်စရာအရာရခိုင်ပြည်နယ်မှာတနစ်ကိုစံဖူလုံမှုဟာ149ရခိုင်တုံးရှိတယ်လို့ဆိုပါတယ်။ဒီတိုင်းပိုရှံနေတဲ့စံတွေကိုအခြားတနေရာကိုပို့ဖို့တင်ပို့ရောင်းချနိုင်ရင်ဒေါ်လာ160ဝင်လာနိုင်စရာအကြောင်းရှိပေမဲ့လည်းဒေတာဘေးစစ်ကန်းတွေကအမှန်တကယ်အကူမရနိုင်တဲ့အနေအထားမှာရှိတယ်လို့ဆိုပါတယ်။ကျွန်တော်ဒီနေ့ပြည်နယ်အစိုးရရဲ့စီရင်ရာဇင်းစရာရပါတော့။ကျွန်တော်တို့ကဘာရှိလဲဆိုလို့ရှိရင်ကျွန်တော်ကစံဖူလုံမှု149ရခိုင်တုံးလို့ပြောတယ်ဒီ149ရာခိုင်နှုန်းဆိုတာ100ရာခိုင်နှုန်းကိုရခိုင်ပြည်ကစားပြီးတော့49ရာခိုင်နှုန်းပိုနေတယ်လို့သဘောရတယ်။နော်အဲ့ဒီပိုနေတဲ့ဟာတွေကိုတန်အနေနဲ့အစံတန်အနေနဲ့တွက်မယ်ဆိုလို့ရှိရင်ကျွန်တော်ထင်တယ်အကြမ်းအပြည့်အခုပြောလို့ရှိရင်3သိန်းနဲ့5သိန်းကျားလောက်မှရှိလိမ့်မယ်။နော်ဒါပေမဲ့လို့ဒီစိတ်ကန်းကိုသုံးပြီးတော့ကျွန်တော်တို့ဒီတန်3သိန်း5သိန်းလောက်ကိုပိုနိုင်လို့ရှိရင်အကြမ်းချင်းကျွန်တော်တို့ဒီစံစဘာကနေပြီးတော့အဲစံပို့ကုန်လုပ်ငန်းကနေပြီးတော့ရခိုင်ပြည်နယ်ကဒေါ်လာတန်160 150လောက်တစ်နှစ်ကိုဝင်နိုင်ကြအကြောင်းရှိတယ်။ဒါမဲ့လို့ကျွန်တော်တို့ကဘာတွေရှိလဲဆိုလို့ရှိရင်ဒီစိတ်ကန်းကြီးကကျွန်တော်တို့အမှန်တကယ်သုံးခွင့်ရပါမလားအခုရှိနေတဲ့ကျွန်တော်တို့ဒီပို့တော်တော်ရတီစိတ်ကန်းအတာပိုင်းလက်ထဲမှာခြင်ထားတဲ့စိတ်ကန်းတွေကတော့အမှန်ကိုအကူမရနိုင်တဲ့အနေအထားမျိုးပါရှိတယ်ရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်မှာတော့ရွှေတဘာဝဒန်းငွေစီမံကိန်းနဲ့ဆက်ဆက်နေတဲ့တူလောင်ကတိဆောက်ရေးစီမံကိန်းတဘာဝဒန်းငွေတူလောင်မိနေရာစတဲ့ဒန်းငွေတပ်ဆင်ဆက်ယုံစီမံကိန်းလုပ်ငန်းဝင်များကိုပြည်ထောင်ရကုမ္ပဏီများဖြစ်တဲ့ဧရှာဝေါ်တန်နာနဂါမြမရွှေတရပူ7 star PSC မြစ် and association နဲ့တရုတ်နိုင်ငံမှာတရုတ်အမျိုးသားရင်းနှံကော်ပိုရေးရှင်း CNPC ကုမ္ပဏီနဲ့ကိုရီးယားပိုင်ဒေဝူဟွန်ဒိုင်းနဲ့အိန္ဒိယကုမ္ပဏီစတဲ့ကုမ္ပဏီတွေကတိဆောက်ရေးလုပ်ငန်းတွေကိုပူးပေါင်းလှုပ်ဆောင်နေကြတာဖြစ်တယ်လို့သိရပါတယ်ရွှေတဘာဝသံခွေစီမံကိန်းကြီးမစတင်ပြီးကာလကဒီစီမံကိန်းကြီးစတင်တာနဲ့ပိုက်လိုင်းတစ်လျှောက်မှာရှိတဲ့ဒေသခံရွာသားတွေရဲ့ပြန်ပြောရေးစီမံကိန်းတွေကိုပါတဘာတိလှုပ်ဆောင်มาဖြစ်တယ်လို့ပြောဆိုခဲ့ပေမဲ့အခုအချိန်ထိဘာတစ်ခုမှလှုပ်ပေးတာမျိုးမရှိသေးဘူးလို့လည်းဒေတာကန်ရွာသားတွေကဆိုပါတယ်လွန်လေဘာမှပြစ်ပြာမရှိပါဘူးသူတို့လာရင်ကြည်ရွာရဲ့ဖွံ့ဖြိုးမှုလက်ခံပေးမယ်ကြည်ရွာသားတွေဘာလို့ရှိတဲ့အဲ့လိုဆိုလာပြီးပြောတော့ကျမကြည်ရွာမှာဘာမှလှုပ်ပေးကြရလည်းမရှိဘူးလမ်းကိုပြပင်ပေးရလည်းကျမတို့မရှိဘူးအဲဒါကဆိုဒီဟိုကတော့အိမ်ဝကြီးတို့ဒီလေသမားတွေမတင်ခင်တော့ကဒီဘုန်းကြီးကြောင့်ကိုလေသမားတွေပေါ်ပြီးအစိုးရလာလောက်ပါတယ်အစိုးရဆိုလေသမားတွေဆွေးနေတယ်ကြည်ရတဲ့သားဖွားပြောင်းလောက်ပြင်းမယ်ရွာလန့်တွေကိုလုံးလောက်ပြင်းမယ်နှစ်စစ်လင်းနိုင်ပြီးလင်းပြင်းမယ်အ
အစဉ်ပြောင်းလုပ်ပေးမယ်လို့ပြောတော့လေအဲဒီလူကြီးတွေရောက်တော့အခုဆိုဒီဈေးရဒေတာမှာဖွင့်ပြဈေးရဒေတာဖွင့်ပြမယ်လေအခုရှင်နေမရှိသေးဘူး you are lying လေအခုရှင်ကြီးမလုပ်ပေးဘူးမိတယ်ကနေဆက်လက်နိုင်မိရပေမဲ့မရောက်သေးတဲ့နေရာကိုလုံးချစ်ကျမတို့ရောက်ဆိုကျမတို့ကအခုဆိုသုံးခါအသင်ခံရပြီမိတယ်အခုရှင်ကြီးမရောက်သေးဘူးဒါကတော့ရွှေ project ရဲ့ဓာတ်ငွေတက်စင်စက်ရုံမှာတိဆက်ရုံတိဆောက်ချိန်မှာမြေလွတ်မြေရိုင်းနေရာတွေဆိုပြီးတိဆောက်ခဲ့ပြီးမဲ့အမှန်တကယ်မှာတော့ဒေတာကန်ချို့ရဲ့လက်တချို့နဲ့စကြက်မြေတွေပါရခဲ့တယ်လို့ဆိုပါတယ်။ Trade Project မှာတော့မြန်မာနိုင်ငံထက်ကနေ MOG ပါတယ်။နောက်ပြီးတော့ Korea ကနေ Daewoo Company နဲ့ Ogas Company ပါတယ်။နောက် India ကဒီ OGC နဲ့နောက်ပါတယ်။အဲ့ဒါဆိုပြီးတော့ဒီ Trade Project ပေါ့နော်။ Trade Project ကနေဒီတန်ဝဲတောင်ဆက်ဆက်လောက်ထားတာ။ဟုတ်တယ်ဒီဘာလို့ဒီတောင်ဝန်းတွေသူတို့ကတော့ဒီမြေလွတ်မြေရိုင်းလို့ပြောတာပေါ့ဒါမှဒီဒေသခံတွေမိကိုလောက်စင်ဆာသွားမယ်လည်းအမထင်းရှားကာရှားထင်းရှားအဲ့လိုမိကိုလောက်ကစကြမြေတွေအဲ့လိုမျိုးတွေလည်းပါတာပေါ့အကုန်လုံးကတော့ဒီအေရီးယားတစ်ခုလုံးက193ဧကရှိတယ်။ဇန်ငွေတန့်စင်စစ်ယုံတိဆောက်ချိန်ကစလို့အခုလိုစစ်ယုံလက်ပတ်ချိန်မှာလည်းစစ်ယုံစုအညစ်ကြီးတွေကြောင့်စစ်ယုံအောက်အနှိမ်ပိုင်းမှာရှိတဲ့လင်မြေတွေပျက်စီးကုန်တယ်လို့ဆိုပါတယ်ဒီ OGD ကွင်းကရန်တရားနဲ့အုံချလိုက်တဲ့အခါကျွန်တော်တို့လေကွက်တစ်ခုလုံးအကုန်လုံးဆိုက်ကြည့်ပြီးဖုံးလိုက်တော့တယ်ကျွန်တော်ဆို3ဧကကွေးလောက်ပါတယ်ခုလောက်လို့မရဘူး၄နှစ်ရှိလောက်မရတော့ဘူးကိုဖက်အရှာဆိုင်လုံးနားတယ် OGD ကညီပြီးတော့ဟိုရန်တရားတင်းနဲ့တူးတဲ့အခါမှာဟိုချွမ်းမြေတွေကြားတဲ့အခါအမျိုးကြီးကွင်းလုံးအလုံးဧကက6ဧကနဲ့ဓာတ်သမား90ရှိတယ်အကုန်လုံးပြည့်စည်သွားတယ်တခုမှမကြမ်းဘူးခုလိုလင်မြေတွေဆုံးရှုံးသွားတဲ့ဒေသခံတောင်တွေကိုတော့ရွှေချင်းငွေနဲ့ငယ်လေးပေးခဲ့တာကလွယ်လို့ဘာမှမလုပ်ပေးခဲ့တာကြောင့်မကျေနပ်နိုင်ဘူးလို့ဆိုပါတယ်။ရွှေချင်းကကြရင်ကျွန်တော်တို့3နှစ်ကြာတော့ရောတက်ပြီ။တေက3,000-9,000ခွေးလောက်ရှိရောထားတယ်။တစ်နှစ်ကြာစီကျေနပ်လာတာ။အာပဲကျေနပ်မလဲကျွန်တော်တို့ဒီလေရှိမှဒီထမင်းစားရတဲ့လူကရောချင်းတော့နည်းနည်းရတယ်ဒီပိုက်လိုင်းတစ်လျှောက်ပေးရတယ်။ကျေနပ်လာတယ်သူတို့ပေးတဲ့ရောချင်း။ဘယ်ကျေနပ်မလဲ။ဘလို့ဘလို့ဖြစ်ရှင်တယ်ကျမတို့လေကိုတက်နေတဲ့လောက်တော့အချင်းချင်းခါခါပြောပြီးသူတို့ဘက်ကဘာမှမတွန်းပြန်ဘူးဆေးရုံအညစ်ကြေးများဆွတ်ထုတ်ချိန်မှာအညစ်ကြေးများကိုကွန်ကရစ်မြောင်းနဲ့တွေ့သားပြီးပင်လယ်တွေကိုဆွတ်ပစ်တာကြောင့်ပင်လယ်ကမ်းခြေနားနီးတဲ့ငါးတွေမရှိတော့သလိုဆေးရုံဆွတ်အညစ်ကြေးတွေရဲ့အနှံ့ဆိုးတွေဟာလည်းစိုက်ခင်းတွေမှာအလုံးလုံးနေသူတွေမခံနိုင်လောက်အောင်ရှိပြီးမလဲကျွန်းရွာထိပြန့်နှံ့လာတယ်လို့ဆိုပါတယ်ဒီမြောင်းနှုတ်မြောင်းကကျွန်တော်တို့အနေနဲ့ဆိုအဆင်ပြေတာမရှိဘူးဘာလို့ဆိုတော့ကျွန်တော်တို့ဒီနေရာမှာဟိုကိုင်းနယ်လက်ဖိုင်လေးနဲ့ငေါဖိုင်တဲ့အခါကျရင်ဒီရင်ထုံမြောင်းကအဆူအညစ်ကြီးတွေပင်လေးကိုကျလာလို့ရှိရင်ငေါကဒီကိုင်းဆက်ကိုတကောင်မှမလာတော့ဘူးဖြစ်တော့တယ်ပထမတုန်းကဆိုရင်ကျွန်တော်တို့ကငေါပေါ်ပါတယ်ဒီနေရာဆိုအမျိုးကြီးပေါ်တယ်ဒီသူဒီလူတွေအလုံးလုံးပြီးခါကျနောက်ပိုင်းဆိုရင်ကျွန်တော်မှဆိုရင်လေဆိုဟိုအုံချန်ထက်မှဒီနေ့ထိဝေးထားတယ်သုံးစားလို့မရတော့ဘူးငေါလည်းမရှိတော့ဘူးကူလာပိုင်းစေလာပိုင်းစစ်တလာပိုင်းစစ်နလာပိုင်းတလာပိုင်းနလာပိုင်းလောက်ထိအောင်နိုင်တယ်လုံးဝမခိုင်နိုင်လောက်အောင်နိုင်တယ်အညစ်ကြီးတွေဆိုသူတို့စက်ရုံကထောက်လိုက်တဲ့အညစ်ကြီးဆိုအယောင်မင်းမကြီးနဲ့ဆင်းလာတယ်မင်းမကြီးနဲ့ဆင်းလာတဲ့အခါကျွန်တော်တို့ကဒီနေရာကဟိုစိုက်ခင်းလုပ်နေတဲ့လူဆိုရင်အနိုင်ကိုမခိုင်လောက်အောင်ဆိုးရတယ်အနိုင်နိုင်တာကျွန်တော်တို့နောက်ပိုင်းဆိုရင်ဒီဘက်ကလေတိုက်လို့ရှိရင်ကျွန်တော်တို့ရွာထက်ကနိုင်တယ်ဒီအနိုင်ကပင်လယ်ရေထက်ပစ္စည်းကိုအားထားပြီးလောက်ကင်စားတောက်နေကြတဲ့ကြောက်ဖြူဒေတာကန်တွေဟာဒီတဘာဝသံွေစီမံကဏ္ဍပြုလုပ်ခြင်းကဆက်လို့ငါးရှာပါမှုပြဿနာနဲ့ကြုံနေရပြီးအခက်ခဲတွေတွေ့နေရတယ်လို့ငါးပစုံလုပ်ငန်းရှင်တွေကဆိုပါတယ်အရင်တော့ကတော့အဆင်ပြေတာပေါ့ခေါကကြရင်အဆင်မပြေဘူးလေဒီဘယ်လိုပြောမလဲဆိုတော့ဒီတဘာဝတန်းွေပေါ့နော်အဲ့ဒါဒီပိုက်လိုင်းအောက်ကိုဆားတဲ့အရှင်ကအဆင်မပြေတော့ဘူးလေကလူတွေကကြရင်အရင်တော့ကကြရင်ငါဖန်ရန်ဖန်တလောက်ရတယ်ကိုကမရတော့ဘယ်လိုပြောမလဲဒီတောင်းတော့တွေမျိုးတွေဟာမျိုးတွန်းတဲ့တိုက်တွေပေါ့ဒါကြောင့်အရင်က10កောင်ရလို့ရှိရင်ခု2កောင်ရတယ်3កောင်ရတယ်အဲ့လိုလောက်ပဲရှိတယ်ကောင်းထင်ဒီလေကအောက်ကပေါ့လဲလုံးလဲစားသူရှာဖွေစောတော့နေသူကထိခိုက်ဖို့စားပေါ့သူတို့တင်းနေရှာမှတင်းနေစားရတာလေသူတို့အရင်က9កောင်ရလို့ရှိရင်သူစောဝါနေတဲ့အတွက်အဆင်ပြေတာပေါ့ဒီလိုသူပြောနေလေခု9កောင်များတော့3កောင်ရတော့သူစောဝါနေတဲ့နည်းနည်းပေါ့ပေါ့ကောင်းရတဲ့ငါးဖန်းလုံငန်းရှင်တွေကတော့လက်ရှိအချိန်မှာ gas pipeline ဆက်ယုံတိဆောက်လိုက်တဲ့နောက်ပိုင်းငါးဖန်းလုံငန်းတွေကျဆင်းလာတာဖြစ်တယ်လို့ကြောက်ဖြူကြီးလက်ဒေတာဖွင့်ပြရေးအတွင်းရင်မူကိုထွန်းကြည်ကထောက်ပြပြောဆိုပါတယ်
ဒီ gas pipeline ဆက်ရုံတည်ဆောက်လိုက်မယ်တဲ့နောက်ပိုင်းတော့ဒီကိုင်းဒီငါဖိုင်လောင်ငါတွေအရင်ကျဆင်းသွားတာလို့ရှိတယ်။ဘာလို့ဆိုတော့ဟိုတုန်းကဆိုတော့ဒီ2010ရဲ့ရှေ့ပိုင်းပေါ့ဗျာ။တော့ကျွန်တော်တို့ငယ်ငယ်တုန်းကဆိုလို့ရှိရင်အဲ့ဒီဒီပင်လယ်ရဲ့ဒီဘင်္ဂလားပင်လယ်ရဲ့ဒီကိုင်းဒီတွေမှာငါတွေအများကြီးဖမ်းလို့ရတယ်။ဟိုငါတွေဖမ်းအများကြီးဖမ်းလို့ရတယ်။ဒေသခံတွေကလည်းသူလေတွေမလို့ဘူးလေ။သူပိုင်နေအဲ့လိုဝိုင်းပြီးတော့ကုန်းပေါ်ဆွဲတင်လိုက်တာနဲ့ငါတွေအများကြီးပါလာတယ်ရှိတယ်။ဒါပေမဲ့ဒီ gas pipeline ဒီဒီဆောက်လိုက်ပြီးတဲ့နောက်ပိုင်းတော့အဲ့ငါးရွယ်လုံးဝပျောက်သွားတာလို့ရှိတယ်။တီတန်ငါးလောင်းငါးလောက်တဲ့လူတွေကလည်းဟိုဟိုတုန်းကလောက်တော့ငါးရွယ်မရတော့ဘူးပေါ့ဗျာနော်။ငါးရွယ်မရတဲ့အခါကျတော့လေသူတို့မိသားစုဘဝတွေခက်ခဲတွေအများကြီးရှိလာတယ်။နောက်တစ်ဖက်ကကျတော့လေဒီဖက်လောင်းငါးကိုနှစ်ဖက်ခွဲပြီးတော့လောက်တဲ့လူတွေရှိတာပေါ့။ဥမာလေးကောက်မဆိုင်တဲ့ຢာတိပေါ့ဗျာ။နားနေတဲ့ဒီလေမလောက်တဲ့ຢာတိပဲဆိုရင်ຫນွေຢာတိပဲဆိုရင်ငါးဖိုင်လောင်းငါးတို့ကိုလောက်တယ်။ဆိုတော့ငါးဖိုင်လို့မရတော့လေဒီလူတွေတွေ့ကလေရှိနေတဲ့အတွက်ဆိုင်ရတော့ရှိနေတာပါပဲ။ဒါပေမဲ့ဝင်ငွေကတော့ဟိုသူရဝင်ကတဝဲကတော့ရောသွားတယ်လို့ပြောရမှာပေါ့မရိချုံမှာနေထိုင်ကြတဲ့မိသားစုဝင်80ရာခိုင်နှုန်းဟာငါဖမ်းလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုကြတဲ့လူတွေပါရေနဲ့စစ်ကန်းကြောင့်သူတို့ရဲ့ကန်းဒီငါဖမ်းလုပ်ငန်းပြစ်ခဲ့ရတယ်လို့ဆိုပါတယ်ဒီကျွန်တော်တို့ဒီမဒေးမှာကဒီကျွန်တော်ဟိုမိသားစုရဲ့80ရာခိုင်နှုန်းဟာဒီကျောင်းနာမှာဒီငါဖမ်းပြီးတော့အသက်မွေးကြတယ်လေကန်းဒီငါဖမ်းကပြတ်ရတယ်ဆိုတာတော့ဒီသူတို့ရင်းနှီးတဲ့စိုက်ကန့်လုပ်မဲ့နေရာတွေကဒီစိုက်ကန့်မှာရှိတဲ့အဲ့ကြောက်တွေကိုအကုန်ခွေးပလိုက်တယ်။အဲ့ကမြေတွေကိုအကုန်ထုတ်လိုက်တယ်။ထုတ်လို့ဆိုထုတ်တဲ့နည်းရတမျိုးသူတို့ကဒီအဲ့မှာကြောက်တွေကိုမိုင်းခွေးပြီးတော့ထွက်လာတဲ့ကြောက်တွေကို grain နဲ့တင်တယ်၊သင်းဘောကိုတင်တယ်။သင်းဘောကသင်းဘောရဲ့ bait ကိုဟာရှက်လိုက်တော့ဒီအကုန်မြေထစ်ကိုပြစ်ရှာတယ်။အဲ့တော့သူတို့တွေကအမှန်နဲ့ပြောရင်ဒီဒေသခံတွေဘာလို့ဆက်တယ်ဒီမှာကျွန်တော်တို့ပြစ်လို့ရမလို့မပြစ်ဘူးလားအာဒါမျိုးလာမညှိဘူးဒီဟာကိုသူတို့ဘယ်လိုလုပ်ဆိုရှင်တနေ့မှနှစ်ခေါက်ပြည့်တယ်မနေ့တစ်ခေါက်ညတစ်ခေါက်မနေ့တစ်ခေါက်ညတစ်ခေါက်နဲ့သူတို့6လလောက်လုပ်လိုက်တယ်အဲ့တော့ဒီကျွန်တော်တို့ရေအောက်ကျမ်းမြေတစ်ခုလုံးကဒီညီညာနဲ့ကျမ်းမြေတစ်ခုလုံးကအဲ့ကြောက်ပုံလေးပုံ6လလောက်ပြည့်တော့မှာပေါ့6လလောက်လုပ်တော့လေအဲ့လိုစီမဲကမ်းမြေဒလဟောပဒေကျော်ပတ်ပတ်လေးမှာပြစ်ပလိုက်တော့ကျွန်တော်တို့ငါးဖန်တက်လူတွေအတွက်ဘယ်လိုမှရှားစားလို့မရတော့ဘူးကျောက်ဖြူရင်းနဲ့စစ်ကန်းဟာရခိုင်ပြည်နယ်ကျောက်ဖြူမြို့မရေကျွန်းနဲ့ဂရေချီကျွန်းတို့မှာတည်ရှိပြီးပေတထောင်အထက်ကုန်တင်တင်မောကြီးများဝင်ထွက်တွာလာနိုင်တဲ့ကုန်ပစ္စည်းတင်ပို့နိုင်တဲ့ရင်းနဲ့စစ်ကန်းအမျိုးအစားဖြစ်တယ်လို့ဆိုပါတယ်။ရှေ့တဘောမှာဒန်ကွေတိုက်ကို2004ခုနှစ်မှာစတင်တွေ့ရှိခဲ့ပြီး2014ခုနှစ်မှာတရုတ်နိုင်ငံတို့တင်ပို့ခဲ့တာဖြစ်ပါတယ်။ဒီဒန်ကွေတိုက်မှာတရက်လျင်ကုဘပေတန်399တန်းထုတ်လုပ်နေပြီးဤတွင်တုံးတွေ့တရက်လျင်ကုဘပေ18တန်းသာရရှိထားတာဖြစ်ပြီးကြံတဲ့ကုဘပေ389တန်းကိုတရုတ်နိုင်ငံတို့တင်ပို့နေတာဖြစ်တယ်လို့သိရပါတယ်။ရင်းနှီးတဲ့တဘာဝသံခွေလုပ်ငန်းဟာမြန်မာနိုင်ငံကိုဝင်ရောက်တဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေမှာပမာဏအများဆုံးဖြစ်ပြီးလက်ရှိဝင်ရောက်လုပ်ကိုင်နေတဲ့ရင်းနှီးမြှုပ်နှံမှုတန်ဖိုးအမေရိကန်ဒေါ်လာ 18.18 ဘီလီယံအထိရှိနေတဲ့အတွက်စက်ကန်းကြောင့်နစ်နာဆုံးရှုံးသွားတဲ့ဒေတာကန်တွေအတွက်ဘဝရှိရေးကိုလင်းနဲ့တားပြီးထောက်ပံ့တင့်တယ်လို့ဆိုပါတယ်ဒီရေပြင်ကြီးဆုံးရှုံးသွားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ရေလုံသားတွေလည်းပြန်ရနိုင်စရာအကြောင်းရှိလို့ရှိမှာဆုံးပြီကျွန်တော်တို့ကျွန်နဲ့ကျွန်တော်တို့ဒီတဝိတ်ငေါ့ဝင်တွေဆုံးပြီသို့တော်လည်းပဲဒီလူတွေရဲ့ဒီရေလုံငန်းကိုလောက်ကြတဲ့လူတွေရဲ့သူတို့ဘဝမရင်းရိုင်သွားဖို့ရေရှည်မှာအစိုးရနဲ့ဒီစီမံကိန်းကြီးကသူတို့ဘဝကိုတက်မပေးဖို့ကဲဆဲပေးဖို့လုပ်တင်တယ်သို့တော်လည်းပဲဒီဟာအတွက်ဘယ်လိုလုပ်မလဲဆိုတာကိုတို့ကျွန်တော်တို့လူရက်ဖက်လူဖွဲ့စည်းတစ်ခုအနေနဲ့တော့မပြောနိုင်ဘူးပေါ့လေသို့တော်လည်းဒီလူတွေကိုဒီလူပစ္စလက်ခံမထားသင့်ဘူးဆိုတာဘိုင်းကရောဒီရွှေ gas project နဲ့ပတ်သက်တဲ့ CNPC ပေါ့သူတို့ဖြင့်ဒီတရုတ်ပြည်ကလာတဲ့ဒီ company ကြီးတွေဟာဒီလူတွေကိုတနည်းနည်းနဲ့တော့သူတို့ဘဝသူတို့မိသားစုသူတို့ရှေ့ကိုဘယ်လိုဆောက်ဆက်ချောက်ကြမယ်ဆိုတဲ့ဟာကိုတို့သူတို့စဉ်းစားပြီးမှအလေးနဲ့ထားစဉ်းစားပြီးမှအထောက်ပံ့ပေးတဲ့လို့ကျွန်တော်မြင်တယ်ဗျာဟုတ်ကဲ့